明ลาบา明ลาบาทีนี้อ่ะตอนนี้ซันโดอ่ะมูมูบีเนี่ยมามูยอနေတယ်มูยอတော့ဒီရိုက်ကူးရေးလဲလောက်လို့မရဘူးပေါ့เนาะအဲ့တော့ဆန်တော့ဒီနေ့ကဒီလိုက်လှူကြအောင်ပေါ့เนาะတနင်္ဂနွေလောက်အလှူတွေလောက်မယ်တို့လေညီမလေးနဲ့ငါလည်းအလှူတွေလောက်မယ်နောက်တော့အခုကကြာတော့ဒီယောဂအရန်ဖြစ်နေတဲ့အတွက်ကြောက်လေနောက်တော့လူတွေလည်းလူကြီးတွေနောက်တချို့ကဒုက္ခတွေရောက်မဲ့တွေအများရှိရလေအဲအကြောင်းလမ်းမှာတွားရင်းနဲ့တွေ့ရင်တော့အကောင်တော့လိုက်လှူမယ်ဒီမှာ3ပါလာတယ်3တွေရောလိုက်လှူမှာ3တွေအများကြီးပဲ3တွေအများကြီးပဲဒီမှာ3တွေလည်းလှူမယ်နောက်တော့မုတ်တွေရောမုတ်တွေရောလှူမယ်ပတ်စံတွေရောလှူမယ်အဲတွားမယ်တွားမယ် good တွားမယ်ဘယ်ဟိုထမင်းတနက်က1500တုံးကြတယ်ဟိုမနက်စာဆိုရောဒီမှာရောအဲ့တော့ဒူရင်ဆောင်းမှုတွေဟုတ်ဆောင်းတဲ့ချစ်ရေဒီမှာဟုတ်လားဒီမှာလည်းပြည်တယ်အော်ဆောင်းမှုတွေနားလည်းပါလားဟုတ်ကောင်းတော့မယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါအဖေါ်အိမ်အမြဲတမ်းအမြဲတမ်းဆန်လို့လာနေကြအဖေါ်အိမ်ဘောကတော့တာသမီမရှိဘူးအဲကြောင့်အခုဒီကိုဗစ်ကာလမှာဆိုရင်အလုပ်လေစီပေါ်ရေးလေလုပ်လို့မရအောင်ဆိုတော့ဘူးဆိုးရယ်ပေါ့နော်အဖေါ်ကတက်ကြည့်လို့ဘာမှလုပ်လို့မရအောင်လေဒါဆန်လို့လာဘယ်ဘလောင်ရောက်ကွာတတိညမလို့ဖြစ်တော့ကွာကွာမတတ်ရောက်ကွာဒီစီချင်းတတိก็เสียแต่หาอุ้ยละยอตาชิดดีแกปากหาอุ้ยเลยเออแต่ปากยอยอชอปอละนะแกปากชิดให้ยอชิดมาติดกันปากหาอุ้ยแต่ปากปากอาจารย์คนนี้ทำดีมากเลยเอาไปใช้แล้วตาดีเนี่ยแล้วอุ้ยได้ตัวอ๋ออ๋อปากหาอุ้ยยังกูเฮ้ยอันนี้ละเลยได้ล่ะงาตะชะล่ะโอเคงาว่าใช่โอเคที่ซ้อมพี่แล้วงาตะชะไล่ซ้อมไว้ล่ะงาซ้อมไว้ล่ะซ้อมไว้ล่ะเนาะเดี๋ยวหมกๆเลยไปป่าวจ้ะติดล่ะตัวเล็กๆล่ะนี่ซ้ําเลยติดเลยเนี่ยไอ้มาซ้อมหมดละคลี่ชิดล่ะคลี่ชิดล่ะมาเล่ชิดล่ะแค่เนี้ยชิดล่ะเนี่ยชิ3อย่างนี่งางาคู่นอกๆคู่เลยแกนี่เวซาโบก็ที่ได้อยู่อ่ะที่เอามุล่ะที่เอาที่จะไปนะครับไฟเลยครับเดี๋ยวที่มาคลีนี่ซาโบซาโบคลีนี่คลีนมาเลยมาชิเลยလာနာရှိတယ်လားခလေးရှိတယ်လားခလေးလေဒီနောက်အခုမှတယောက်ရှိသေးတယ်ဟိုမှာရှိသေးတယ်ဟိုမှာလေးယောက်ရှိသေးတယ်ခလေးခလေးဟိုက်နာခလေးများကြီးပဲရောက်နေပြီရောက်ဒီကေပါဘူးကောင်းဘူးကောင်းတယ်ခိကြလားခိကြလားဒီမှာလေနော်မင်းလည်းပါပါ။ဟုတ်ပါပါပြီ။ကြားနေမှာမဟုတ်ဘူး။ဟောလိုက်ကြပါဦး။ဦးလေးလား။ကြားနေမှာပါလေ။ဟဲ့အဲ့လားပဲ။တို့ကတိလုံးမကြော်လိုက်ဟောလိုက်။သူနဲ့ရပြီတဲ့ထီး။ဒီကလေးမပေးနဲ့။ဒီဒီမှာပြီးသွားပြီ။တန်သေးလား။ဒီကလေးကအများကြီးတရားကြည့်တာ။ဒီမဲ့လည်းရေပေါ့။ဒါဟိုနေ့တော့လာတဲ့ဟာနဲ့မတွေ့တော့ဘူး။ဟိုကမှအကြည့်ပြီးတော့အမေရနေမကောင်းဘူးလားမကြည့်ဘူး။ဒီကိစ္စကြိုက်ပြားသားတယ်အမေ။အဲဖီဆောင်ရလှောက်သွား။ဒုစရီတပြားတဲ့နေသား